အားလုံးပဲမင်္ဂလာပါရှင်မနှဟောရာ channel ရနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ပရိသတ်များအတွက်ကျမတို့ channel ရနေဒီကနေ့မှတင်ဆက်ပေးသားမှာကတော့စာရင်းစရာဆရာလေးမောင်ရေးသားထားတဲ့တောင်ဇလက်ပန်နဲ့ဇွဲကောဒေဝီဆိုတဲ့ဝိထုရိုဇလန်ကိုတင်ဆက်ပေးသားမှာဖြစ်ပါတယ်ရှင်ကျမတို့ channel ရနေတင်ဆက်ပေးနေတဲ့ဇလန်တွေကိုအားပေးနေတဲ့အတွက်လည်းကျေးဇူးတင်ပါတယ်ရှင်စက်မြောင်ဆိုတဲ့ရှိုးကြီးအတွင်းမှာတော့အရင်တော့ကကျွန်တော်အမဲပြစ်ခဲ့ဘူးတဲ့အတွက်အမဲသားကောင်တွေကိုမကြကနာရခဲ့ဘူးတာအမှန်ပါပဲ။နမဲနဲ့လဲလိုက်တယ်။တပြန်တပြောကြီးကျဲဝင်းနေတဲ့တရိုင်းပင်ကြီးတွေကြားထဲမှာတော့ကြီးမားနေတဲ့ရှိုးမြောင်ကြီးအတွင်းရာအရှုပ်တော်ကြီးတွေ၊ချုံတော်ကြီးတွေ၊ကျွဲ့နွယ်တော်၊တောင်းတလောင်တော်၊ဝါသပုတ်တော်တွေ၊ကြက်ခတ်ဝယုံတော်တွေအပြင်တော့နဘူးတော်၊ရှစ်မတက်တော်၊မြက်ရိုင်းတော်ကြီးတွေနဲ့ပိန်ခန်နေရဲဆိုတော့တားကောင်နေပုံးခုအိတ်ဆက်နားနေဖို့ကောင်းလာတဲ့အပြင်ပကိုးရိုးမကြီးအတွင်အနှဆိုင်ဆုံးသောနေရာဆိုတော့တားကောင်နေအရန်ပေါ်ရီရိုးမတော်ကြီးရဲ့ဂုံတစ်ခုကိုတော့ကြက်မြောင်ဆိုတဲ့စခန်းလေးဟာအားဖြည့်ပေးထားတယ်လို့ပါပဲစခန်းလို့ဆိုပေမဲ့အိမ်ကြီးအနေနဲ့ဆိုရင်တော့ဆဲအိမ်တော့မပြည့်ဘူးပကိုးရိုးမအတွင်ကိုဝင်ရောက်ပြီးတော့တစ်ခုတ်ဝါခုတ်လှန်တင်းခုတ်မိသွေးဖုံနေဆလူစနုံကျိန်ရွယ်ခုတ်တဲ့သူတွေရဲ့တထောင်နားနေစခန်းတစ်ခုရဲ့ပါအိမ်ချင်းနေပြီးတော့စခန်းလို့ဆိုပေမဲ့အထင်မြင်သိလို့ရမရဘူးလိုချင်တာအကုန်လုံးရပါတယ်ဝီစကီအဖြူအနီအနက်ကနေစလို့အရက်အမျိုးမျိုးနဲ့ရေခဲစိန်ပီးယာတွေချက်အရက်နဲ့ထရေအပြင်တော့ရေခဲပလုတ်တုပ်ရေခဲချစ်ကနေဖြိုရည်မျိုးစုံနဲ့ရေခဲတုပ်အစုံသူစိမ့်နဲ့သူအပြင်တောကောင်တာဟင်းမျိုးစုံနဲ့ဗီဒီယိုကာရာအိုကေအစုံရှာတဲ့နေရာဒီရွာစခန်းမှာတော့ကျွန်တော်ရဲ့ရွာကမို့ဆိုလေးရင်ကြိုင်တို့မိသားစုဟာအခြေဆိုင်ရင်ကမိသားစုတဝန်းတစ်ခါအတွက်မုတ်ဆိုးလုပ်ငန်းနဲ့ရှင်သန်ရည်တည်နေကြရဲဆိုတော့သူတို့မိသားစုကိုအားကိုးလို့ဒီတော့ပြက်ခီးကိုထွက်လာခဲ့တာပါညနေခင်း၃မောင်းခေါက်လောက်မှာတော့ကျွန်တော်နဲ့ဗကြီးကောင်ညံကျဲတို့မမျော်လင့်မဲနဲ့ရောက်ရှိသွားရဲဆိုတော့ရွာကမို့ဆိုရှင်ကြိုင်ကိုမတွေ့ရဘူးဇနီးဖြစ်သူမတင်အေယာမတင်မပေနဲ့ရောက်ရှိလာကြတဲ့ကျွန်တော်တို့အုပ်စုကိုတော့လှိုင်းလင်းစွာနဲ့ကြိုဆိုရင်တန်တော်လေးဖြစ်တယ်လေးလေးအဘကောင်းတဲ့ကိုညံတို့အခုလိုရောက်လာကြဝမ်းသာလိုက်တာကိုရင်ဆိုင်တုတ်ကိုင်းထောင်ချောက်တေးစီကိုတွားတယ်အေးမူရဲ့တမိနင်းပါရလာတယ်ညနေစာစားကြဖို့စီစဉ်အောင်ကွယ်ပါလာရဲ့လက်ဆောင်ပစ္စည်းတွေနဲ့စံစီငရုတ်နဲ့စစ်သွန်တွေထုတ်ပေးခြင်းကအေးရုံကခွင့်ယူပြီးတော့ထွက်လာခဲ့ကြတာတပတ်လောက်နေမယ်တနေ့ဟိုကောင်နေရောသွားတာကြပြီလားမနေ့ကထောင်သားရဲ့လေတိုးကွင်းနေစီကိုသွားတာပါခွေးရလည်းပါတယ်တယောက်ဖို့တော့အချိန်နှီးပါပြီလေလေပါလာတဲ့ပစ္စည်းတွေတော့တဲဖို့တင်လို့ခိတအပန်းဖြေလို့မဟူရတောင်ကြချောင်းရီမှာတော့ရေစင်းချိုးကြပေးရနဲ့အဝတ်အစားကိုလဲလို့ပါလာတဲ့ပလင်းတွေကိုဖွင့်နေငါတလဲတို့ကြော်နှက်ကလေးကိုမတ်တေးရအမြင့်အနေနဲ့လာရောက်ပြီးရဆိုတော့အမောပြေတောက်စားလိုက်ကြရင်ကရွာခမ်းမုတ်ဆိုရင်ဆိုင်ကိုတော့တဲစခန်းကစောင်းစားနေလိုက်ပါတယ်ခီးစင်ကတော့ရန်ကုန်ဖောင်ကြီးဥတူရေနှက်ကြီးရနေပကိုးရိုးမကြီးရဲ့အလဲကိုတော့မိုင်အားဖြင့်ဆိုရင်တော့30လောက်တိုးဝင်လိုက်မယ်ဆိုရင်ယခုရောက်ရှိစခန်းချနေတဲ့စက်မြောင်ကိုရောက်မှတည်ချတယ်တောင်ပံတပြုံးပြုံးနဲ့ဟိုးအနာဒီအနာစီကတော်ကျဖရရဲ့အိတ်တန်းတက်တဲ့တော်နဲ့အတန်ကိုလည်းကြားရစာပြုပါပြီ။ချောင်းဖြားစီဟာပိန်ငင်ငှက်ငယ်တကောင်ရဲ့အထိတ်တလန့်ပြန်ပြေးထွက်သွားရင်ကအော်ဟစ်လိုက်တဲ့အတန်ပြင်း၊ကံအတွင်းမှာရှိတဲ့ကြောက်ဖားငယ်တွေရဲ့အော်ရဲအတန်တွေကိုလည်းကြားရစာပြုတယ်။နှဆိုင်လွန်လာတဲ့ရိုးမတော်ကြီးဆိုတော့စားပင်နေစီဟာပြန်လာကြတဲ့ဂျေးငတ်တာရကာရရဲ့သူ့အုံစုနဲ့သူထိတ်တန့်အဆောင်နေရှိရာစီကိုပြန်တန်းနေကြသလိုဂျီဟောက်တန်နေနှမ်းဆိုင်ခင်းနေစီရကြားနေရတာပါတားကောင်နေရပေါ်များလွန်နေဆိုတော့ဂျီလိုအချိန်တစ်စင်းလောက်အကောင်မျိုးကပေါ်များလွန်လို့ရောက်ရှိလာကြတဲ့ဧည့်သည်တွေကိုအိမ်မှာမွေးထားတဲ့ချက်ကိုတော့ရိုက်ချက်ပြီးတော့ကျွေးစရာမလိုဘူးတနက်ကိုထမ်းပြီးတော့နောက်ဖေးချံအပြင်ထွက်လိုက်တာနဲ့တနက်တန်ကြားရပြီဆိုတာနဲ့ဂျီကိုထမ်းပြီးတော့ပြန်လာလို့ဟင်းစားမပြတ်တဲ့နေရာမျိုးအဲ့ဒီအတွက်ဒီနေရာကတော့ကြည်ယုံကြောင်ဖို့ကြက်ရစ်လိုအကောင်မျိုးတွေကတော့ပဲလိုမုတ်ဆိုးခရမ်းလိုခေါ်စမပြုတ်ရတဲ့အထိပါ
ခလလန်းစီယာနေခွေးဟောင်တန်နေကြမှုအရက်တောင်းနေကြရင်ကတဲရှိလူသွားလန်းလေးအတိုင်းခင်တန်းအကျော်ပြောင်းနှံစိုက်ခင်းနေစီယာလှမ်းကြည့်လိုက်တော့နန်းခင်းနဲ့ပြောင်းခင်းနေကြရလူသွားလန်းလေးပေါ်မှာတော့ဝါးတလုံးကိုတော့စိုင်းတဘိုးအသွင်နဲ့ကားငတ်တေကိုရှေးနောက်ကပခုံးမှာထမ်းလို့လှမ်းလာနေတဲ့လူတစ်ယောက်ကိုတွေ့ရင်မတင်အေးရခွေးတွေရောက်လာပြီဆိုတော့လဲလဲညီလဲရွာထိတ်အော်ဟိုမှာလှမ်းတွေ့နေရပြီလေတော်တော်များများတွင်တိုးတဲ့ပုံပဲမတ်တင်အေးပြောလိုက်တယ်ဆိုတော့တဲစခန်းစီကိုရှောက်လို့လာနေရဲ့ရင်ဆိုင်ကိုတော့ကျွန်တော်တို့လှမ်းပြီးတော့မျောကြည့်ရင်ကစောင်းစားနေလိုက်တော့တဲတဲကလူစိမ့်နေရတဲ့အမဲလိုက်ခွေးရဲ့ဟောင်းတန်ဟိန်းတန်မကြည်နဲ့စွာနဲ့လဲပံမှန်ဖျက်အတန်နဲ့စူညံစွာနဲ့ကြားရတာနဲ့အတူမတ်တင်အေးရဲ့ဟန်တာမမဲတဲ့တန်နဲ့အပြင်ရိုင်းနှက်မှုပြုတော်မဲ့လက်ထဲမှာကင်ဆောင်ထားတဲ့ကျိန်လုံးတစ်ချောင်းရဲ့အရှိန်ကြောင့်တဲပေါ်ကိုမတက်ရဲတော့ပဲနဲ့တဲအောက်ကနေလက်ပတ်ဟောင်းတဲ့နဲ့အတန်ဒီကိုကြားလို့စူညံနေပါတော့တယ်။ရရှိလာတဲ့ကျင်းငတ်တွေကိုတော့ဝါးတလုံးမှာရှေနောင်မျှပြီးတော့ပခုံးထက်မှာထန်းလာလို့နေတဲ့ရင်ကျိုင်းရဲ့တဲရှိကိုရောက်တော့ကျွန်တော်တို့လှမ်းကြည့်ရင်ကနေတအံ့တော်နဲ့ဟာလင်းနေ။ဘာကြီးကောင်းနေငညံမနက်ကထမင်းစားရငပိရခွက်လက္ခဏခဏစုံကြရဧည့်သည်တွေရောက်တယ်လို့ထင်တာ။အားရဝမ်းသာစွာနဲ့ပြောနေရဲ့ရှင်ဆိုင်ရရရှိလို့လာခဲ့တဲ့သားငတ်တေကိုကြည့်တော့ရစ်ချက်ဘုတ်ရစ်ချက်မတွေအပြင်ဖြူတကောင်အပါဝင်အကောင20ကျော်ပင်လဲတိုးကွင်းနဲ့ထောင်သားဆိုတော့ဒီလောက်တော့ရမှာပေါ့မိမရေဖြူသားချက်ကွာရစ်နှစ်ကောင်အရင်ကျော်ကွာစတမာရဲကွာမလုံနဲ့မင်းသမီးကဘယ်သွားတော့သူဦးမင်းနဲ့ရောက်တယ်ဆိုတာနဲ့သမင်းဆက်နေလေလေနေဘောင်းမစိတ်ပူမနေစမ်းမနဲ့ရောက်ကြရဲ့ငါကိုယ်ရေရောက်တော့စိတ်ချမ်းသာဖို့အတွက်ငါတာဝန်ထား။ကိုညံကျဲလေးအိမ်သားရာနေထိုင်ကောင်းကြရမလား။ကောင်းပါဗျာကောင်းပါ။အေးမလဟင်းစင်နဲ့ကွာ။ဟိုကောင်နေထမ်းသီးနဲ့ရန်လုံကနာကျင်မိနေတူရယ်။ငါရဲ့ဧည့်သည်ရေကွာဘာဖြစ်နေကြတာလဲ။တဲအောက်ကလူစိမ့်နေဖြစ်နေကြတဲ့ကျွန်တော်တို့အဖွဲ့ကိုတော့ကြိုက်ခဲဖို့လက်ပတ်ချောင်းမြောင်ရင်ရအဆောင်မကြေဖြစ်နေကြတဲ့ခွေးနှစ်ကောင်ကိုဟောင်းလိုက်ပြီးတော့ကပုံစတဲ့ရတညက်ခဲနှလုံးကိုထုတ်လို့တလုံးစီပြစ်ကျွေးလိုက်တော့အငမ်းမရထိုးဟက်စားလိုက်ကြပြီးတော့မှငြိမ်သက်သွားတယ်။အရက်တစ်ခွက်ကိုရေးအနှင်းငယ်ရောလို့အမောပြေတောက်တုံဖို့ရင်ကြောင်လမ်းပေးရင်ကတားကောက်ချင်နေလေးနဲ့ပြောစမ်းမအောင်လမ်းပေးလိုက်တဲ့အရက်ကိုယူပြီးတော့တချိန်ထိုးမောတောက်လိုက်ရင်ကဟာကောင်းသလားတော့မမင်းနဲ့ကောင်းမှကောင်းအခုတလောအုံးပင်ရှို့ကျွန်းပင်ရှို့ကြက်မြောင်ရှို့တွေမှာဘာဖြစ်လို့လဲတော့မသိဘူးဝက်တိအုပ်လိုက်ကြီးပဲတနက်လည်းမရှိအောင်ခတ်တယ်ဒီလိုဆိုရင်အမြူစားရင်ပြီးတော့မှမျက်လုံးပေးကလက်ပေးကလက်နဲ့ဒီထက်မှအဖကောင်ကအသက်အငယ်ဆုံးဆိုတော့အတွေ့အကြုံလည်းများတယ်ကျွန်တော်မသိရလေတခုမေးချင်ပါတယ်အဖဒူဒူဆန်းဆန်းပစက်ထဲလက်ညိုးထည့်လို့တော့မှမကြိုက်တတ်တဲ့ရွာခံမဟုတ်ဆိုရင်ဆိုင်ရအရက်ကလေးတစ်ခွက်ဝင်လာတော့အာကရွှင်လာတယ်ဘောင်ရွေပြီးတော့မှနိဒံပြိုးနေမှမသိဘူးဆိုတော့ကျွန်တော်နဲ့ညံကြရသူပြောလာမယ့်စကားငြိမ်ပြီးတော့နားဆိုင်တယ်။ဘာမေးချင်တာတော့ကွာငါသိရဆိုပြောမယ်။ရင်ကြံရအရက်တစ်ခွက်ကိုထက်မော်ရင်ရပရလောကစွာရှိရမလား။နာနာဘာဝဝိနာဘာဝစွာတကယ်ရှိရလားအဘ။ဟာမပြောတော့လည်းမပြောပြောတော့လည်းမျက်လိုက်လားကွာရင်ကြံရဲ့။ညံကြရကြားဖြတ်ပြောလိုက်တော့ဘာကြီးကောင်းကအေးရှိရပေါ့ကွာ။မင်းတယောက်လိုအနည်းဆက်ဆုံးဥပမာအရာပြောရမယ်ဆိုရင်ဒိုးရီအမဲလေကြတော့မယ်ဆိုရင်ပထမဦးဆုံးကွန်စေးလက်ဖက်ထညက်ကျက်ဥအရက်နဲ့စိတ်လိုက်တေကိုတောလမိုင်းတောင်လမိုင်းတင်မြောက်ပူဇော်ပသပြီးတော့တောင်းခံမှုတွေပြုပြီးတော့မှပြစ်ကြခက်ကြရမလားအဲ့လိုတင်မြောက်ပသတောင်းခံပြီးတော့မှပြစ်ခက်ကြလို့တားကောင်နေလဲရတယ်အန်နေလဲကင်းနေဟုတ်တယ်မလားနောက်တစ်ချက်ကတော့ရှင်တော်မြတ်ဖရာလက်ထက်ကအလူတန်းနဲ့လှုပ်ပြီးကြတဲ့ခါမှာအမြဝေရဆိုရင်လေဝေပါဏိကပိတ်တာရဲ့ကြောင်းလို့အမြဝေရတယ်အမြဝေတန်ကြားရဆိုရင်လေသာဓုခေါ်ပြီးတော့ကျွတ်တန်းဝင်ကြရဲဒါကြောင့်မို့ဝိညာဉ်လောကပရလောကနာနာဘာဝဝိနာဘာဝဆိုတာရှိတယ်လို့ဆိုတာပေါ့ကျွန်တော်ဒါမျိုးပြောတာမဟုတ်ပါဘူးကျွန်တော်တိချင်တာလေလူဆိုရင်ကိုးဆောင်နဲ့တည်းရှိသလိုတရိုက်ဆန်နေမှာသူတို့တွေရဲ့အဆောင်လျှောက်တည်းပေါ့သူတို့တွေရဲ့ကိုးဆောင်နဲ့လေရှင်ကျိုင်းစကားကိုကြတော့ပိုင်ကောင်ငိုင်းသွားတာအမှန်ပဲနားထောင်နေကြတဲ့ကျွန်တော်နဲ့ညံကျဲတို့ကဘလို့ပြန်ဖြေရမှမသိအောင်ဖြစ်သွားတာတော့အမှန်ပဲနေစမ်းပါဦးမင်းသိချင်တာကိုတို့နားလည်အောင်တက်တက်ပြောစမ်းပါဘာဖြစ်လို့အခုလိုထူးထူးဆန်းဆန်းစကားရနေမင်းနေရာလဲကွာဒီလိုအပရဲ့
Zem yang shu re ma li, wat o shi e. A gao ngā zhe ta ma a pu. Eri wat o long o. Sui go wat ka pa zi da gao wa u sang da no. Eri sui go wat ka pa zi e na ma li. Sabin pa ya yin e miu tami diao ka mien en sang ni ra. Sang shang ni e lu piu za e. Gu dui ro ma ho pu. A gu da ke shi ni vi. Di de zho ma na me zi ni a mame e ba. E gua. Da miu ri a san no san ne. Ngā zha wu pa pu ma pu ta lao ka ro li. Nyang bēn jīyē tī bēn jīyē mā, shōku sō nē, tī bēn sāo nē tī shī nī zā tā lō, gwēn nī mā lē, gwēn bāi nē zwa shī rē, dōrī tāo nī mā lē, tāo sāo nē, tō sāo nē tī zwa shī rē lī, tā jāng mō lō, ngā rō lō tō bjā tā mā rīyā, mā bjā kā jā tī kī mā, tō bāi tāo mā nī sī mā, tō lā mā, tāo lā mā, tēm nyāo bā tā, tāo kā bjā kā jā rī ātua, tā gāo nī yā shī zā tā lō, ān yā lē gē nē zwa mē lē tī bī tā bjā mā wā, tā jāng nā ngā nī mā zō rē lī, pā pū mā pū kē tā mā āshā. Africa sensuwe tai, tega na ya lo miyo, himuwa na lo miyo ye, shatana tai di. Ikari te yao ye, tarapu tai, so lang muon tai. Paru tai di luwe, do na inga ma zon ye, baita no tai. Shakai mintami so me zi tai du, shui zhu piu, mu la khe tai du sura tu ye asam shao de ne du. Aten kaya ne, nyi lo miyao, shi ni zari ma la. Aten shao wa li kwa, ara apsa nai na po. Bai gao wa, Sore sore ne tu miya reya ma lo lo piyo ra be, akko lo cha ro le pa ma so lo ro, ko dwe we piyo u shong na be. Nyan zi ya tu ya thong san a tai, huyen piyo sa ni piya ne. Ba yi gao wa ro, ba ma ma piyo be me, nye saang ta cha ka ro lan to lai de. A ba gao ta na ga da gao so ya no, nyan zi ya diao do ku zing piya piya lao be. Shien piya ya lo, a chao toa re pong ya re. A ya kwa ku gao yu mo lo, a mi wo wa re. Mu ne cha re so be me, A kulu abha gao piyo so shimza niya ka shouti tane so ro. Zano ba ta lo ma wanyao sui nui zi mabiyu we ne shenza ya. Tu ti lo re a chate yo ti shi kwen ya re a dwa. Ti na te po ne san chang li si yo shi toan su re a bi. Nya sao ro piu tan cha shi tan cho. Patan ti piyo to re ne ngapi ye zu re cha mo. Nyin sha swan ne sa cha re. A na yu cha re. Nya ngati do gao de cho ye omi ye a tani. Then you are later at the year, no one chose ya, dancing in the net, the man lights are ya. To not a drigoro, shinzai, pure tagiri, dem yang shoozy a drink, swear gozi and not a song shop today, make a lazy yo, mam yo lija, a pure doggy by. Layazi, daughter pang yeri, don the knee, now ore at the knee, see how day at the, set it the new row, color lansia, da yaza, puny babby. The long of puen lo ayaga, talito. Be ma shun be a niya ba zi gong no ma shiu. Nyan zhe diao be ta ko ko ne hao ten be yinga si miyo niya ba. Ba yi gong do taing dwa bong ya re atin ne mnyan na te lai do. A ba gong ne go yin zan ya nan kin ba ga sa te tan za lu do bong chang dwa za re. Hi? Do bong chang dwa re? Mi wu ka niya cha piu zho lo niya mati yi a piu gu ro. A mi na ni gong ta lai bi ro piu ta hien ne. Ta min zho re gu ro sa tao yin ya sang za ni lai te ka ma ro. The E E ne, the A A ne, a bian zhou a san yin yin zhe nu lai. Mesa gil si yang lai baam ta kwa po. De gong yin ba si ya, nye ma zwa ne bao ni ye. Ji bian zi yu ro dwe te bao yang ni ye. Da po ting chong nye bian zi ta ka. Da po ting di yu sa tao ni za ye. Nga ngan wa, bain du ma ta o ne. Ngu zheng ta o di ya, lu ge tu bi bi ta ta yi di zu ni a ta ne. Na to da gao, na mao lai de a tan lo, bhoo gane cha ya re so ro, nyan na ta do me se se nyan cha ya. Shie kwa ko cha lo poin du du tan na ne, ji kapa ko suwe lo san wa re. Nga nga noa so ra miyo wa da gao go ro, taong sa ngaa cha ta, taong gao da pek taan so ro, man lao si ya ba we. Chong pe ni o yao do. Deng gane so re tan na tan na cha ne a du, nan sai khen pa de si ya, sen ga jay lao soa, trua po la re a tan ni. The boat in the way Sani Jare, Nanganwane, Mu Odea, a tailand da ja, Jantan, Pilo, Toto Jare, a Dani Goro, a dying da jaya bari. Manson in Nantra Magaide Nyanjaya, Jala Yare, the Nathan Natsetamo, a chini, Napsito, Bulu Surago, Diabisoro. Now Jo Desio Pianero, Shanlone, Tandi, a male like Queen Agawa, the Nathani, Portra Laya, Nansai Kenesi Yoro. Debo wa da shen tu, bji sen biyo lai doa zara gu dwi ya bari. Ma jake ma ro, jua piya nan sai kene si ya,
ခွေးဟောင်တန်နေကိုစူညံစွာတဲ့ကြားရတဲ့အတူတနတ်တေကိုဆက်လွဲတိုင်းလို့ဂျီတကောင်စီထန်းလို့ပြန်လာကြတဲ့အဖောက်ကောင်နဲ့ရင်ဆိုင်တို့အပြင်ခွေးနှကောင်ဝါတွေ့တယ်။ကြံမြောင်ရှုံစင်းရတော့တရိုင်းပင်ကြီးတွေရဲ့အောက်မြားရပင်တမန့်ငယ်ပင်ခြုံတော်ပြိုက်တော်ကိုင်းတော်ရဲ့အောက်ခြေအရှုပ်တော်ရဲ့အတွင်းရဘေးတိုက်အနေအထားနဲ့ဆွေကောဝတ်စီကပတ်ကြံကတော့ဇန်နဲ့တော်ဝတ်တရဲ့ရှေ့မှာ
ရန်သူရဲ့အနန္တကိုရောအမိတူကလေးကိုခါရမ်းပြီးတော့နားဆွင့်အကဲခဏရဲ့ပုံပဲကျွန်တော်တို့လေးယောက်သာရှိုးကြီးရဲ့တစ်ဖက်အစွန်းတနေရာကနေပင်လုံးကျွမြရရဲ့နီလို့နေတဲ့ထူးခြားစွာဖူးပွင့်ဝေးစားလို့နေတဲ့တောင်စလက်ပင်ကြီးရဲ့တောင်ကုန်းမှုလေးကိုရောအကာအကွယ်ယူရင်းကဆွေကိုဝက်ခပတ်ကြီးကိုရောချောင်မြောင်ကြည့်ရှုနေပါတယ်ကျွန်တော်တို့အုပ်စုကလေးအောက်ကနေဆိုတော့ကြော်သေးရပေါ့အဲ့တော့လေးတစ်
်ပန်းရနဲ့မဟုတ်အမွေးတားနဲ့လည်းမဟုတ်ဘူးဆိုတော့စဉ်းစားလိုက်တော့လောဘနဲ့မေဘကောင်ငញ្ញံနဲ့ရင်ဆိုင်ဘာနဲ့ရတော့ကွာပန်းနဲ့ရတယ်တောင်စက်နဲ့ပန်းနဲ့လေငါတော့လောဘနဲ့ရတယ်ကွာဟာဘလို့ဖြစ်တာလဲဘာဖြစ်တာလဲတော့မသိဘူးငါနှကောင်းနဲ့မှလောဘနဲ့ရတော့အမှန်ပဲဆွဲကောဝက်ခပ်ပခြင်းရရှေ့လက်နှစ်ဖက်လက်ပြင်ရဲ့နောက်ဘက်မှာရှိတဲ့တမိုက်တတခက်ကတကိုယ်လုံးကိုရပ်ပတ်ထားတဲ့အဖြူစင်းကြီးကမဲနဲ့နေကိုပေါ်မှာပေါ်လွင်ထင်ရှားနေပါတယ်။ရှေ့ကိုကားထွက်နေတဲ့ကြီးမားတဲ့အစွဲကြီးကြောင့်မြင်တွေ့နေရတဲ့ကျွန်တော်တို့ကကြောက်စိတ်တင်နေလွှမ်းမိုးလာတယ်။ဇွဲကောကြီးကတော့အယားယောင်စိတ်ချသွားတဲ့ပုံနဲ့နှုတ်သီးနဲ့မြေပြင်ကိုတူးဆွန်ရင်ကတဲ့ဦးတစ်ဖူတွေကိုအားပါတရာထိုးကော်စားတယ်။ရှိုးကြီးရဲ့အောက်မှာတော့ဘေးတိုက်အနေထားနဲ့တင်းမြတ်တဲ့ဦးတွေကိုတူးစွာထိုးကိုစားတောက်နေတဲ့ဇွဲကောဝက်ခပတ်ကြီးကကျွန်တော်အဖွဲရဲ့ပြစ်မှတ်ပဲရှေးမှာရှိနေတဲ့တောင်ကုန်းမွတ်မွတ်လေးပေါ်မှာတော့တနက်ကိုပြောင်းခင်းဘက်ကိုရှေ့ချိန်တရားကနွဲ့ကလျာနဲ့တလန်းချင်းလှမ်းရှင်ရမြေကြီးကိုထိုးကိုနေရဲ့ဝက်ကြီးရဲ့ရှေ့လက်ပြန်နောက်အဖြူပတ်ကြီးရဲ့အနာနှလုံးသားစီကိုနောက်ချိန်ခွတ်နဲ့တပြောင်းတည်းတန်းလို့နေတဲ့အခါမှာတော့တနက်ရဲ့မောင်းခလုတ်ကိုဖြုတ်ချတော့မယ်အလို့ကျွန်တော်မျက်စိတွေကတွေ့ရတာကစွဲကောဝက်ကြီးမဟုတ်တော့ဘဲနဲ့နှက်ရှည်လျားနေတဲ့စံကေတာတွေပိုင်ဆိုင်ထားတဲ့မိမငယ်တယောက်အမြင်ကတော့မှားများမှားသလားလို့ပြက်ခါနေခလုတ်ကိုတော့စွဲမညစ်သေးဘဲနဲ့တနက်ချိန်ခွက်ကနေခွာလို့မျက်လုံးကိုတော့အကြည်တက်ယူတယ်တပံပြန်ပြီးချိန်လိုက်ပြန်တယ်နှက်နေတဲ့စံကေတာတွေရဲ့ပိုင်ရှင်မိန်ကလေးကကျွန်တော်ရှိရာဘက်ကိုမျက်နှာမူလာတယ်ဆိုတော့တေချာစွာကြည့်တော့ကောင်းထက်ကအရောင်တလက်လက်တောက်ပါနေတဲ့မကိုက်ကိုစောင်းလို့ပခုံးလက်တင်မှာချွန်တက်နေတဲ့စီးပုံခတောင်းနေတဲ့အထက်အောက်ခရဲရောင်ဝစ်ဆောင်ကိုဝစ်ဆန်လို့မဲမငယ်တရားကိုအသေးစားတွေ့ရပါတယ်။တခູ່ကတော့မှားပြီဆိုတဲ့အထင်နဲ့အသေးတရားတွေကိုပြန်လည်စုစည်လို့မင်းကလေးရဲ့မျက်နှာကိုတေးသေးချာချာကြည့်တော့စိမ့်ဖက်နဲ့မြုံဝင်းချွန်မြရတဲ့နာတန်ဖူးရွာနီထွေးနေတဲ့နှကန်းတစုံထက်ကပန်းရောင်ထနေရဲ့ပါတစုံနှစ်ကြောရဲ့လာချမ်းတတံမျက်ခုံးတစုံနဲ့ကြည်လင်အေးမြနေရဲ့မျက်လုံးတွေကိုရယူပိုင်ဆိုင်ထားတဲ့မဲမငယ်တရားဖြစ်နေရဲ့အပြင်လက်ထဲမှာတော့နှင်းတန်တစ်ချောင်းကိုကင်ဆောင်ထားရဲဆိုတော့ပြက်ခလုတ်ကိုဆွဲမညစ်သေးပဲနဲ့ငေးဆိုင်ကြည့်ရှုနေလိုက်တဲ့အခါမှာတော့ကျွန်တော်တို့တောင်နဲ့တိုးထိပ်ပြီးတော့ပြက်ခတ်ဖို့ရဲ့အဘကောင်ကတတိပေးနေပြန်နေတောင်နဲ့တိုးထိပ်တတိပေးနေအဘကောင်ကိုတော့အသားလေးခေါင်းကြီးပြရင်ကပြက်မက်ကိုထက်မှန်ကြည့်တယ်။တွေးမြင်လိုက်ရတာကစွဲကောဝက်ခပတ်ကြီးမဟုတ်ဘူး။ခရဲရောင်ဝတ်ထားတဲ့မိန်းမပြိုတယောက်အနားမှာရှိတဲ့ကျွန်တော်ကတော့စွဲကောဝက်ခပတ်ကြီးကိုပြက်ခတ်တဲ့အချိန်ကိုစောင့်ကြည့်နေကြတဲ့ဉာဏ်ကျင်နဲ့ရင်ဆိုင်တို့ကိုတော့ပြက်ခတ်ဖို့တောင်းဆိုနေကြပြီဆိုတော့စွဲကောဝက်ကြီးကိုပြက်ဖို့ပြောင်းခင်းထားတဲ့တနက်ကိုတော့ပြောင်းပြန်လန်းလို့လက်နှစ်ဖက်နဲ့ကင်ပြီးတော့အပေါ်ကိုမြှောက်တင်လိုက်တဲ့အခါမှာတနက်ကိုမကင်ထားတဲ့လက်နှစ်ဖက်ကြားမှာအနားမှာရှိနေတဲ့ဗာကြီးကောင်းကိုတော့ဆွဲကောဝက်ခပတ်ကြီးကိုကြည့်ခိုင်းတော့ဟာမင်းကလေးတယောက်ပါလားလက်နှစ်ဖက်ကြားရဝက်ကြီးကိုကြည့်လို့နေတဲ့ဗာကြီးကောင်းထံကတအံတောနဲ့အတန်တော်မှထွက်လာသလိုညံကျေနဲ့ရှင်ဆိုင်တို့ပါတနက်ကိုပြောင်းပြန်လန်းလို့အပေါ်မှာထောင်ထားတဲ့လက်နှစ်ဖက်အောက်ကကြီးနိုင်ရှင်ကတိုးညင်းစွာနဲ့အတန်ထွက်တယ်မှောက်ပြီးနဲ့တူတယ်ဆွဲကောဝက်ကြီးနဲ့တခြားဝက်တရာအမျိုးသမီးမိမငယ်လေးကြောင့်အနောက်ရှက်ဖြစ်သွားပုံမရပဲနဲ့သူတို့ရဲ့နှုတ်သီးတွေနဲ့မြေကြီးတွေကိုထိုးစွတူးဖော်လို့
ตึมเนี่ยติอุเรกูรออสามะเป็ดไถ่หลั่นจ้องอยู่ในจ้าปုံมะชื่อหยากอั้นอ้อเสียเวอะริมาโรสเปนพายาซีปုံซองทาเรไม่มะเงินเลยย่ารอจนเราชื่อหยาโชอัตถะกูรอลั้นจิยังกาตะยวยยวยในช่องลั้นตะหยอกลายังหยาหวาตะหยายอกวากะเสร็จตันไปย่อจนเราก็เล่นอยู่ทุเรเนนุบตุเรเลยงารุลูเรปอปานาติปาตากาวนี่มะล่ะเอตะเกรงารุอ่ะหมอซอเรอะลูเล ရှင်တော်ဖျားကအနုတ်တော်ပုရိသဓမ္မတာရတိဆိုရယ်ဘုရားရှင်ဆုံးမစကားတရားဒီလိုလူမျိုးတွေမပါကြဘူးလားမသိဘူးကျွန်တော်တို့ကိုလက်ညှိုးထိုးပြီးတော့ပြောရဲဆိုတော့အပကောင်ကမင်းဘာတွေပြောနေရလဲတကယ်မအေးနေနင်တို့ဘယ်သိမှာလဲပါဏာတိပါတာကောင်းနေပဲမှတ်ထားကြပုရိသဓမ္မဆုံးမထိုက်တော်တတဝါများကိုတာရတိဆုံးမမှုဝေအနုတ်တော်အတုမရှိ အသာဆုံးဖြစ်တော်မူသောမြတ်စွာဘုရားရဲ့ကွယ်မင်းကလေးရပတူလေဗမာနေရလေဘာဖြစ်လို့ဥရုလုံငယ်ကိုလာပြီးနောက်ဆက်တာလဲအေးနင်တို့မေးတာငါဖြေမယ်ငါနင်တို့နောက်ကြောမှာပေါက်နေတဲ့တောင်ဆက်လက်ပင်စီမှာနေတယ်ဟောဟူမှာနင်တို့ရံပုံခွင်းလက်နက်တွေနဲ့ပြင်မဲ့တကိုးရှင်နဲ့အပေါင်းပါရီကိုငါစောင့်ရှောက်နေရနင်တို့အကောင်နေရတေးရီတောက်စာမူးရပြီးတော့ငါနေတဲ့တောင်ဆက်လက်ပန်းပင်စီတစ်ပင်လုံးကို ဖျားရှင်ကိုရောမျက်ကြီးကိုကတ်လူပူဇော်လိုက်တော့ငါပင်မနေလို့မရဘူးဒီရှိုးထဲမှာစင်းစင်းလာရတယ်လေငါစောင်းရှောင်းနေတဲ့တဝါရီကိုနင်တို့ပြည့်ရဲ့ပြည့်စီငါကြောင့်နင်တို့အခုသိစရာမယ်မင်းကလေးရဲ့ခက်ထံမှာကြော်ရဲစကားဟုတ်ကြတော့ကျွန်တော်တို့တကယ်ကိုအော်ထိတ်လန့်ကုန်နေပြက်ခက်ရရှိထားတဲ့ဇီးနှကောင်ကိုအရေးချဝမ်းမ်းသားရီကိုအရင်ချက်ပြီးတော့အရက်တိနဲ့မနှမ်းဆောင်မြင်းရှက်စွာစားတောက်ပြီးက
ဝေးစားစွာနဲ့ဖူးပွင့်မှွေးကြနေတဲ့မြေရခဲတွေ့ရခဲ့တဲ့တောင်စလက်ပန်းပင်စီကိုအမှတ်မတင်တွေ့ရပေမဲ့တောင်းဝတ်တေကိုပြက်ခတ်ဖို့အရေးအားအယုံရနေရင်ဆိုတော့ရခုမိန်ကလေးပြောတဲ့စကားတွေနဲ့ဘလို့မှမပတ်သက်မဖြစ်နိုင်ဘူးဘသူများဖြစ်နိုင်တယ်လဲဆိုတော့သိလို့လို့အဖွဲသားရှေ့ကနောက်ကိုလှည့်ကြည့်လိုက်တယ်မိန်ကလေးပြောတာဟုတ်တယ်တောင်စလက်ပန်းနေရာတပင်လုံးကိုဝေးစားစားပွင့်နေရာကြည
Shen Zai no Noka Amri Dani Yama Behind to Sodolo Tralamire Baikawa Gemengali Dilo Piamu de Kabu Male Majonga Babu Dajang Piashin Kurom Yajio Selepin de Belo Galupuzo Miaba Dilo Yajang Mengali Makulo Tokayawaris or no Mengali Tina Simpiano Uro Pulu Dama Yamles or Abjoba The Zain de Kamatilo Mami Yam Le Kono Palu Dama Mare About Gaye A noon yom the Dayaka, down by name without Minkilie, Mula demma cataniam the Nalia, Bionyang Tanare, no gale. Piageo, Bandabello, Galupuzo Tara, Matino, my maids in Edu, Galupuzo mi bazao, down bambio, Bianle, Sunzebo, down cambio, then no Ludampuzo Lure, Sanna, a mashia soye, Bandonka told you beo, Piageo sucker, Ludampuzo ene, Nam the Dabu Amyawi beba. Say Tawa Minkilie. Mengele is another Uro Samya Piba me. Mengele Amina ma Uro Tigun Shimazo in Tibiazi. About Gawi is a garden, Mengele up young ne. Zem yon shoo ye, swear God de Wilum Mataba. Gang anya. Piacho de Beno ne Lutari Mala. Bambenzi u doors on a downs on a du dine de Bio. Bianle Sunze u down kama. Biano, Bantonka debiku. Piacho and suck up Buzo Bio. Mengele do a duri, am yadam biao. ញ៉ាំចេះហើយលេតោជីអត្រឹងរលោកលីឈីមូលោតောင်းបានតោះជូនីអខមករោជាចាញ់យ៉ាតောင်းសិនឡបិនជីបោតលោបានតောင်းខោឈូជូរីញ៉ាំចេះដាវកលោឈីមូលោឈឹកខោតောင်းបាននេមួររោមីទីអតៃតាទីតាទាស់តលេរោមទីយូមេមងងាយញ៉ាំណាកាអតាំងងាយម៉ានីយ៉ាកានីពីយោទ្វារេបងយេគូប្យ៉ាងលេទ្វារណេទូណុកកងាម៉ារ៉ៃមមីណេងាឌីវ៉ាម៉ាអនីចាប៊ីងាលេញីងួយប៊ី ငါကိုကြီးကြရဲ့ကျေးဇူးကြောင့်မို့တနေ့နေ့တစ်ချိန်ချိန်တော့နင်တို့ကောင်းကျိုးချမ်းသာရမှာပါရတနာသုံးပါးရောမမေ့ပါနဲ့မိမငယ်ရဲ့နှုတ်ကပြောဆိုမှကြားပြီးရဲ့နောက်တော့မူလသူမကိုတွေ့မြင်ခဲ့တဲ့ဆွေကောခပတ်ကြီးရဲ့တန်တရားစီကိုကျွန်တော်တို့ကြောခံပြီးတော့ထွက်ခွာလာခဲ့ပါတယ်သူမသွားရလန်ကတော့ရှူကြီးရဲ့အောက်ဖက်မြားရာတော်ဝါချုံတော်ပြိုက်တော်ရင်းစီအရောက်တော်ကျွန်တော်တို့ကိုတော့တမင်လေးပြန
Bobitruzanaga, Tumaya and now Sweko were Kapazia. What old Zina do the ee or beer now? Then some paying a aim with raisin in Lubabe. Through the canago, a sadre a kama see done like the low dancy bioma, Dwanzaia, Chong donzi tema do and Pjadare. A then alone mamma Zaya Robabu. Maming a Sweko, what Kapazine, the tower de alo mianguangani, Piagwe Dwaraguro. General layout and one, Jishu Niraga Luelo, Cho Yu Tagere, Downsalab Bandong Kangutale, Des account a yaw, Shino Piago Saka Buzo Zaya, Mamanga Dra Amyatan, Baywe Layonga Daba Ataro Mashiro Babu. O the Kadali Maro, a male yinga, Des account of Jayare Kisinga, Nuella Babi. Pray them yashe, a good pray them yago, see a limaji tatai. ดาวสนับบันเนสวยก็เทวีสุเรวัตุโรโกจินสับปีกินยาบ้าทำมันบิโอเลเซียลิมเอาเย่วัตุโรดบอบเสดโกมุยเรมีโกเนียสุเรวัตุโรลิโกทำมันจินสับปีบยาสิเชนลาจังกุยเลเยลิงยาจามูมอวาวาเตเยวายเตอามารอวัวดวาเลนละตโลพเชนเยลุเทียบเมอูเนเป็นสกันเยตวายมารอเป็นเป็นเนียมังเมเนียการอัมมัมเมย์ยาเยเจติยา Say e jan la bari. Levi the dog, nyen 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 nyen, taikala rara rizang. The yang benzi po maro. Nui yue chow de ye put tai tania. Nui de de bogu luen mo buya. Zu ye ni de yao mawe. Dozi ya, baye de, basin yin gui ore at the, papian galiri ye. Ole jai at tania luelu. Bagadi de se lu, e mo jani de yao tiare. Dilo te mu maro. Dilo nya te mu go, let cho ye dra sound sala ge jari tanone. ว่าแต่น่าดูกูจีเต็งเลยหนูจะก้ารอไอเจงก้าวพี่นี่จะเจ้าและในจะมีแต่ละเนี่ยแต่น่าแต่ละกูสวยหลูชาติเป็นนิพพเจ้าแนงเก่งพี่เอ๋เก่งเนี่ยเนี่ยงั้นอยากเห็นเนี่ยอันนี้อักขระลิริกูรอแต่ใจมันไม่ซาตานี่ใจเสด็จเยจีริกูรอไอป้ายพี่แค่ไหนไม่เข้าไปละจันโนว่ารอและในจะมีโอกาสยังอ่ะอันนี้อยากชุดเดออันนี้น่าเรตัวจีอันเจ้าลูดอลและในโบกันนิพพเจ้าหลูเชื่อกามีทูชายังอ่ะอู้สาวตัวนั้นนี่เดี๋ยวปล่อยตัดที่โอเซสเปรนฟีเวน
ကိုင်းလို့ထားတဲ့တမီးကိုတော့ရှေ့မှာမောင်းဝါးဝါးလာရအောင်ကလမ်းမီတွေ့နေရတဲ့ကိုင်းတော်ကြီးရှိဖယဲခင်လို့ထင်ရတဲ့နေရာစီကိုလမ်းပြီးတော့မီးထိုးလိုက်တယ်။ အမောင်ထဲ မှာတော့တမီးရောင်ကထိုးပေါလို့စူးရှာထိန်လင်းစွာနဲ့ဖယဲခင်ကိုကြော်ပြီးတော့ဟိုမှာပတ်ကိုင်းတော်ကြီးရဲ့အစမှာမိအလင်းတန်းကအဆုံးသက်သွားတာနဲ့အတူရဲကနေတွေ့မြင်ရတဲ့မျက်လုံးတစုံကိုတော့အံ့ဩပွေရာတွေ့မြင်လိုက်ရတာနဲ့အတူတနက်ကိုကိုင်းလို့ထားတဲ့အကိုကြီးဦးသိန်းလွင်ကလည်းတမီးရောင်အောင်မှာတော့မုတ်ဆိုးထိုင်ဝင်ပြီးတော့ထိုင်ရင်ကတားကောင်ကိုအသင်ဖြစ်ဖို့အသက်၂၀ရူးလို့ဖြစ်နေပါ
ကတိုးထွက်အလာမှာတော့ကျွန်တော်လှမ်းထိုးလိုက်တဲ့ဓမီးရောင်နဲ့စုံစည်းသွားတဲ့ပုံပဲမြန်တွေးလိုက်ရတဲ့မျက်လုံးတွေကတော့မီးကြီးခဲလို့ရဲရဲတောက်နေရင်ဆိုတော့အသားစားသတဝါကောင်ဖြစ်တာနဲ့အညီအချိန်မရွေးလူတွေကိုလည်းအနေရပေးနိုင်တဲ့သတဝါဖြစ်မှန်ကိုတော့သိရှိထားကြတယ်ဆိုတော့ကိုကပင်လည်းစတင်ပြီးတော့လက်ဦးမှုရယူဖို့ကတော့လိုအပ်တယ်မလားတွေးမြင်လိုက်ကြရတဲ့မျက်လုံးရဲရဲပိုင်ရှင်ကကျွန်တော်လှမ်းထိုးထားတဲ့တက်မေးရောင်ကိုတော့စူးစူးဆိုင်ဆိုင်ပင်ကြည့်လို့မိမိတိုးထွက်လာခဲ့တဲ့ကိုင်းတော်ကြီးအတွင်းကိုတော့အစောတလင်လင်းမြန်စွာသွားဖို့အကြံနဲ့နောက်ကျောစီကိုပြန်လှည့်လိုက်တဲ့အချိန်လေးအတွင်းမှာတော့အကိုကြီးဦးသိန်းလွင်ကိုင်းဆောင်ထားတဲ့တနက်ကပြစ်ပြီးသွားတာဖြစ်ပါတယ်။ Point 306 Springfield Winchester Rifle ကတော့အောင်မြင်ခန့်ညာလာတဲ့ပောက်ကွဲတန်ကြီးကိုပေးလို့သူ့ရဲ့တောင်ဝင်ပိုင်းကိုတော့သူကျေးပွန်စွာထမ်းဆောင်ခဲ့တယ်ဆိုတော့မျက်လုံးရရပိုင်ရှင်တားကောင်ကမြေပြင်ပေါ်ကိုနှိမ်ကနေပစ်ကြလို့လူလက်ရင်ကဆူရှာနှက်ကြော်ရဲအော်ဟစ်ညီးတွားရဲ့အတန်နေကြောင့်သစ်စင်ကြီးပါလားလို့အတိတရားကတော့နှစ်ယောက်စလုံးသိရှိလိုက်ရတာပါအဲ့ဒီနေရာမှာတော့အပီးပိုင်စခန်းသိမ့်လိုက်ကြဖို့အတွက်ကြီးတတောင်ပြောင်းရင်အတွင်းကိုထိုးသွင်းနေရပေးထားပြီးအသည့်အနေထားမျိုးနဲ့နေရယူလိုက်တယ်တားကောင်ကြီးကတနက်ကြီးစံတန်ရာကြောင့်မြေပြင်စီကိုတော့ပစစ်တုံးလို့ဝစ်ကြသွားတယ်။မြေပြင်ပေါ်မှာတော့
周大等、纳吉等、任路瑞等兵，面对黑号的人啊，如雷泥巴的，北大泥塘有呢，这可来得是咯，几步啊，谁人的朋友拿西马西尼的，那龙大爹爹是阿哥，撇跑多马嘎罗么雷巴布，八国等级的都，如雷奥希面对等级瑞嘎罗，对西路尼的，多只有罗努查多西亚阿妹，你别马罗如雷人啊。那真说真有，多大张的棚不上过皮路，黑个呢黑个呢，黑你也等着呀，你懂可慢慢没？大港真是样子哟，那乌大的地真说差异啊，人毛真路，得人真多路，真个来家里一成一转嘛罗，真的如那样个，阿用蔬菜真，看他家里咩变嘛罗，路来路你也得先子人闹白，该多子一转呀，一等子得等过阿慢慢听。叫客们里里家的，招龙的这个月苏苏娃娃，我是变得比罗出大的一点嘛，我是来的一点子呀，我我等你没住娃不，而罗，晓得也再客来的，里一张拉罗没的，这等你让偏个呢，差多来没呀罗阿妈没，一点子家来的你也是有太真了呢，那样是老几来着，不要不要家的呀。周围路大港子路内呢哟，街底下看是哟，阿少真人多呢，家里真人阿这个阿哪个小马尾黑个呢，撇多家来罗阿妈马尾，芝麻粥看单酸呢也得先子呀，这样呢没变嘛，路内呢哟，十个呢中岔路，最出边那红山呢嘞，街道子也一转空乱多个变嘛嘞，这怕阿家马罗这样子呢是罗，刚说阿家帮么周围呢帮个呢。婆爱几个不差来的路没有一单子有家也别买的，得看他妈咯，该到几个转我别问别，多拉些呀，别你乱的一单你不要多的。各位，我讲话咯，这周围有六边，提着带多么高的周围，但伢伊那时候路途最难哟，十比有安尼也比难呢，都一边选择看对嘛偏嘛，别那路咋么来边，对是看没有来咋么的，一个。这个人问问你路途把这个马给我们压的哟。都能不要上边你在阿港牛来上呀。都能太太多人说了都干说了不。都你个人要干好那不管啊。是看别人要配当人的站边那不。是看别人来要的。你要搞本本你要冒你这位。我那边是看是有别人要找阿勇的钱。找这样一个理由也准主人带你一边哦。这个当然搞了也。滴滴答答，我们呢也等你来找我嘞。是看谁铺路他嘞？没本事也那个，阿婆当然要玩他赢啊，迷路你咋嘞？阿婆也当你咋的喽？什么讲没有人过来？得出话东水你咋嘞？得出话咯，是个阿姨差你咋了呢？阿猪，阿婆也阿得几种皮的，没说起阿爸讲过咯，阿得阿爷种皮的娘子呀，老表几岁不要是嘞？阿爸讲话，阿亲戚里头嘛，庄稼嘛是有拉比，庄那边的也比啊。我爱人话走嘛三条路，过来是要不来送哩。真的话，来故乡等下没空就过没没比啊，偏来帮不啦。老来哩话，咋的拉路？我阿妈带没路表表没，没呀，我表让没用送人，生来不管，阿来个阿姐跑不孬，把姐让家阿爸讲表哩，嘿个，没少人就不会被追，我说没有那不会追没关。娘子要母母呢，阿婆有心的为所让，真的如地不美，把这口骂我们表为呢，大力上子嘞。阿婆要找他出道，舒舒歇歇，阿龙咋来呢？都说那不会嘞，那不会那不会，一挂是干娘们的生的，没让他表生。这个老八个，来来来，妹妹家，来让我带来，呵呵，别有这龙表演呢，俺们的家嘞，俺龙表都不老家们来呀，俺来来来，妹妹皮王。俺来亏嘛嘞瓜，那是俺们的家了，包俺包也打理呢。娘子没来得没工作咯，阿老东西呢，别人批账来得八级高也批账，阿不会打理阿龙，说看妈妈在瓦根的不会咋多嘞。都说那我上那边批的，真多人嘛，是没来没白。真多阿龙也，万万是没来等我家咯，阿老东西批来打马多为数那个，地段上也八高啊。十个十个的年纪有精神呀，是看不得的嘞。八讲，八讲，谁说你啊留去那查不哟？啊，以前介绍你那孙女不是也呀？你看不哟，哪场不哟，身上不包八讲耶？啊，过于有定论呀，两张来电视咯，不是个不是不是呢？
ညံကျဲဦးမြတ်တာပေါ်ရင်ရထွက်သွားတော့မယ်လို့နေအဖောက်ကောင်းကတော့ဆက်မသွားတော့ပဲနဲ့နေရာမှာပြန်ထိုင်နေညံကျဲလက်တွေကတောက်တော့မယ်အရက်ဖန်ကွက်ကိုလှုပ်ပြီးတော့ကွက်ကနေမော့ချလိုက်တယ်သူရဲ့မကျင်းတဲ့ချက်ကိုတုံ့ပြန်ကလေးဆောင်ချိလိုက်တာကတကယ်ကိုချစ်စရာကလေးဆိုစီအတွေ့မျိုးအဖွဲသားရည်နဲ့ရွာခမုတ်စိုးရီယာကျွန်တော်နှစ်မျိုး ကျွန်တော်နှစ်ဦးကိုတော့ဝိုင်းလိုကြည့်နေကြပြီပြောလာမယ့်စကားကိုနားထောင်နေကြတယ်ဆိုတော့ကျွန်တော်ကကဲအရေးကြီးတဲ့အချက်ကိုရောက်ပြီးဆိုတော့အရေးကြီးတဲ့စကားကိုပြောမယ်နားထောင်ပြီးပြီဆိုရင်ဒီကိစ္စကိုလေးလေးနက်နက်စဉ်းစားပြီးတော့ဆုံးဖြတ်ပေါ့ဒီဆုံးဖြတ်ချက်တွေကိုမဖြစ်မနေတော့အကောင့်ထဲပေါ်မှဖြစ်ပါရဲဘော်တွေကိုပြောချင်တာမုတ်ဆိုးလုပ်တဲ့သူတိုင်းကတားကောင်းနေကိုပြက်ခတ်တက်ဖြ
ရှိတယ်။မိုးစုံလုပ်တဲ့သူဆိုတာအရာရာတိုင်းမှာလေချင်းချင်းနှိုင်းစာတက်ကြမှာမိမိကိုယ်ရမိုးစုံကောင်တယောက်ဖြစ်ဖို့တိတ်ပြီးတော့လိုအပ်တာပေါ့အခုကျွန်တော်တို့တွေ့ဆုံရတဲ့အဖြစ်မျိုးကတော့တကယ်ကိုမှကျွန်တော်တို့ပြင်းမဆိုင် အခု ကျွန်တော်တို့ တွေ့ဆုံ နေရတဲ့ အဖြစ် မျိုး တော့ အရင် တော့ ကျွန်တော်တို့ တွေ ကတော့ ရင်ဆိုင် မ တွေ့ဆုံ ခဲ့ ဘူးပါဘူး အခု တွေ့ဆုံ ခဲ့ ရတာ ကတော့ ဘယ်လို လဲ ဆို တော့ အကို ကြီး တိတ်လွင် ဟာ ဆက် ပြော ပါလိမ့် မယ် အားလုံး လည်း ဝါ မီ စဉ်းစား ပေး ကြ အကြံ ပြု ပေး ကြ ပါ ပြီး ရင် တော့ ဆုံးဖြတ် ကြ မယ် နောက် ဆုံး ပြော ချင် တာ ကတော့ ဆုံးဖြတ် ချက် တိုင်း အကောင့် ထဲ ပို့ သွား ဖို့ ပါ အချိန် ရ တော့ ကြာ နိုင် ပါတယ် မ လိုက် နိုင် လည်း ဘယ်လို မှ သဘော မ ထား ပါဘူး ကျွန်တော် ကတော့ တော့ ကို မွေး ထား ရ မီ ကို ဘာ သား ကို ငြိမ်း သက် ရ မှာ ပါ ดาวเลยไม่ผิดมันนี่ส่งยกป่ะมั้ยเย็นสั่นตื้อจုံเกยอ่ะเฉินนี่ก็อโกอีอุตึ้งหล่นอย่างอภเฝ้ตาฤปี่ส่งออกโลชินลินเปาะปะไล่ต่ออาลงอ่ะตบอตุญีซวาส่งเพชรจักก็ติสินจีโออนันกันคุยฤในไล่หลันสะคันตั้งจ้าโบอั่วส่งเพชรอติเพชรตาบาฤมะนักเกลิ้นอายุงเยลันซันตั้นสินมุริยะจนอปาวนมุซโซตะเผ่ลงโกรอแจมิจีนุสิยาอำมันมาเว ဦးနေပင်စကန်းစီယာသစ္စံကြီးကိုကျွန်တော်တို့နှစ်ယောက်ပြက်ခတ်ခဲ့တဲ့နေရာကတော့ခုနှစ်မိုင်နီးပါးခင်းရှိပါတယ်အဲ့ဒီခုကျွန်တော်တို့အဖွဲ့ရတက်တောင်တက်တာနဲ့လှဲစီးပြီးတော့သွားနေကြတယ်အုံတုံမင်းစကန်းကတော့လူနှစ်ယောက်စာလောက်ရှိပြီးတော့ကိုင်းတော်ဝါတော်ကျူတော်တွေနဲ့ပြီးတဲ့ဖုံးစိုးတော်ကြီးဖြစ်ပြီးဒီထဲမှာတော့ရွာခံမုတ်ဆိုတန်သိန်းရဲ့ဖယဲခင်နှန်းခင်ငရုတ်ခင်းနဲ့ပြ
Domiria launo, Wazo wagang lulare maro, Gaindo, Zudo, Nedore, Tuta de tibio, Sagwe, Sagwa dia pori. Shadaria ro quimzenio, tibio, dodola la machu, Ludu li pankinshin et drele, Setsetti et drema a metagone, co ounce sapo miaraba. La my denyazo and all, me to shying up the camezo and all, Gang long po, set the ye, zine, don't what they couldn't gang shagang out the other day. If you want more galeria boma, down that you are pet than season door in sorrow, Zini Emiani, they both sent out galeria ro, such a tea, a well one a drinker, a made down only a drugger, thou don't you go panty beat out the lobaway. Gay. This ends if you now go, Dweza can be layama, the way, Zenepoya querinate, see a gobble layame. If you die, I'll go, so say, Dreapoya, a male lap you on my sonny. The net ends on my son me. This ain't gone on way and all, then a bar gone to dream a piao, diano. By gone up with Ayo, Maja, Biosu be and now, Timia de Gisansuro, General Bamaro, way out be Biosin Mashibao. They do a shinare at the name in Lagao, then the din in Lagao, Dodge a pang at the Tuaro, where young Dodge Taya don't then be the low. No way out to Ogali, through all him like Zari at then Sansari Nesoro, Mana King Aro, Dinusiaba. This is the same thing. The same thing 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 is the same thing. Get out there, yen on be ye, a tatin lamp, yen then be doan zari. Quiam then are desa desa, we go adorane any,
ကျွန်တော်အဖွဲ့ရတော့တားကောင်ကြီးထွက်လာရဲဆိုရင်အသင်ပြက်ခတ်နိုင်မှုခွေးတွေတိုးဝင်သွားတော့ကိုင်းတော်ကြီးအတွင်တတိကြီးစွာထားလို့ရမောင်တန်းလို့တလန်းစင်တိုးဝင်လာတယ်။အုံတုံမင်းကိုင်းတော်ကြီးတွေကိုတစ်ဖြက်ပြီးတစ်ဖြက်ပိုင်းလို့သစ်စင်ကြီးကိုရှာကြပဲမတွေ့ဘူး။ဇနဲ့အမဲတားကောင်တွေကိုတော့မပြက်ခတ်ကြတော့ပဲနဲ့စခန်းရှိရာစီကိုညနေဆောင်မှပြန်ဝင်ကြတော့မယ်။အိတ်တန်းတက်ကျင်းငတ်တည်းရဲ့အတန်းစားစားတွေကိုနားဆွရင်ကညံကျဲမော်အားလူနဲ့ကလားကြီးတန်းညွန့်တို့ပြစ်ခတ်ကြရဲဆိုတော့ရရှိထားခဲ့ပြီဖြစ်တဲ့ဆက်ကြီးတရေရရဲ့မိုးခိုသားတွေကိုတော့ကြော်ထားတဲ့အသားတုံးတွေနဲ့အရက်တရိုစားတောင်းနေကြရင်အနားယူနေလိုက်ကြတယ်။အနားယူနေချိန်တဲ့ကာလမှာတော့အတွေးတွေကဝင်လာပြန်တယ်။ဒီအတွေးတွေကစိုးရင်စိတ်တွေနဲ့အတူတောကရီနေနဲ့ပြောင်းလဲဖန်တီးလာပြန်ပါတယ်။စကန်းပေါ်မှာလူကလည်းအဆုံရှိနေရဆိုတော့ရွာခံမုတ်ဆိုတင်ဆိုးကိုစကားစတယ်။ကဲတင်ဆိုးတရားရသွားတဲ့သစ်စင်ကိုစကမ်းမသိနိုင်ခဲ့ရင်ရွာခန်းဒီအတွက်ကစိုးရင်ရတယ်ဘလို့ဆက်လို့ကြမလဲကွဝိုင်းပြီးတော့လဲစဉ်းစားပါအောင်ကျွန်တော်ရဲ့စကားကိုကြားတော့အားလုံးတွေးဝေးသွားတယ်ဘာကြီးကောင်တယောက်ကပဲပြောတယ်တင်းစုံဒီကောင်တွေကဘလို့နေရာမျိုးတွေမှာခိုအောင်နိုင်တယ်လဲဆိုတာစဉ်းစားစမ်းကွာတို့ကတော့မကြွတော့ခတ်တယ်အဖကောင်စကားကိုကြားတော့အဖွဲဝယ်မဟုတ်ဆိုအားလုံးတို့ရဲ့အကြည့်အရာရွာခန်းတင်းစိုးထံကိုရောက်တယ်အတန်ကြာတော့တင်းစိုးကတွေးတွေးစားစားချင်းချိန်တဲ့ပုံနဲ့ကျွန်တော်အထင်ကတော့အုံတုံမင်းရဲ့နောက်ကျော်ညောင်ချေရောက်ကိုကြော်ရယ်ဆိုရင်ဖုံးစိုးတော်ရှိတယ်ဒီကောင်ရဲ့သွေးစက်ကိုခံပြီးတော့လိုက်ကြတော့ကအဲ့ဒီဘက်ကိုဥတီနေရလို့ကျွန်တော်ထင်တယ်မဟုတ်မှလွဲရောဒီကောင်ကြီးကအဲ့ဒီမှာရှိဖို့များတယ်လို့ထင်တယ်တင်းစိုးစကားကိုကြားတော့ကျွန်တော်ကလှမ်းမိလိုက်တယ်အဲ့ဒီအုံတုံမင်းနောက်ကျော်ညောင်ချေရောက်ကဖုံးစိုးတော်ရှင်နေအောင်မင်းတို့ရွာဘသူကျွမ်းလဲတင်းစိုးရွာပြားမှာတော့ကရင်မုတ်ဆိုဒိန်စွာရှိတယ်။သူကအဲ့ဒီဘက်မှာတားကောင်ကြီးကိုထောင်ချောင်းနဲ့ဖမ်းနေရပဲလေ။ခဏခဏလဲတားကောင်ကြီးရတယ်။သူကဒူးလေးသမားလေ။ဘာကွာ။သူ့ရဲ့နမယာဒိန်နဲ့လား။ဘာလူမျိုးတော်။အကိုကြီးဦးသိန်းလွင်ရကြားပြတ်မေရောတင်စိုးကသူ့ရဲ့နမယအင်းရောကလားဒိန်နဲ့။ဒါမဲ့ရွာသားတွေကဒိန်လို့ပဲခေါ်တာ။ဖအေးကကရင်လေး။မအေးကတော့ကလားတဲ့။အေးတင်စိုးအခုမင်းသူ့စီကိုသွားမနေ့ပြန်မနေ့ကျတော့တို့ခွေအဲ့ဒီကိုသွားမယ်လမ်းပြခအတွက်ကတော့သူတောင်းတလောက်ပြီးမယ်ဆိုပြီးတော့ခေါ်ခဲ့ကွာကဲအဖွဲသားတွေကိုလည်းပြောလိုက်မယ်မနေ့ပြန်စောစောခီးဆက်ထွက်မယ်စီစဉ်ထားကြဒီလိုပြောပြီးတော့စီစဉ်ခိုင်းရင်ကညနေစာတင်မယ်ကိုစားတယ်ပြီးတော့အိတ်လိုက်ပါတယ်မလိုက်နိုင်တဲ့သူတွေကိုတော့စခန်းမှာထားခဲ့ပြီးတော့ကျွန်တော်ပါကြီးကောင်ဦးသိန်းလွင်ညံကျဲမော်ကလားကြီးတန်းညော့အာလူးတင်စိုးနဲ့ဒိန်တို့တနက်တည်းကိုယ်စီကင်ဆွဲပြီးတော့မနက်စောစောမှာဒီခီကိုစတင်လိုက်တယ်။လမ်းပြမုတ်ဆိုကလားဒိန်ခေါ်ဒိန်ကလမ်းပြမယ်။ဒိန်ဆိုတဲ့မုတ်ဆိုကိုတော့လှမ်းပြီးတော့အကဲခတ်လိုက်တယ်။ရှီလာရောမှာအသက်အားဖြင့်ရ30ပတ်ဝန်းကျင်ပေါ့။ဇပင်ရှီကိုနောက်မှာစူးစီးပြီးတော့ပင်နီတေးပုံစံလေးနဲ့မြားကြီးတောက်ကိုနောက်ကျောမှာတိုင်းလွင်လို့ဒူးလေးကိုထရင်ကကုန်းကိုအဆက်မပြတ်ဝါးနေရလဲတွေ့တယ်။အတန်းကြာသွားလိုက်ပြီးတော့သူကစတင်ပြီးတော့စကားပြောတယ်ဟဲ့ကောင်ဟဲ့ကောင်ရှေ့ရသွားနေရဲ့ကျွန်တော်ကိုခေါ်လိုက်မှန်းသိတော့သွားလက်ဆောင်ရက်တက်ရင်ကသူခေါ်ရနောက်ကိုလှည့်ကြည့်တော့သူပြောတာကငါတို့တောပြတ်ထွက်လာခဲ့ရဟုတ်ပါပြီအခုနင်းတို့ဘယ်လိုသွားပြီးပါကောင်ပြတ်မှာလဲပြောလာတဲ့စကားကိုကကရင်တန်ဝဲဝဲနဲ့ဒူးလေးကြီးကိုလက်ကကိုင်းရဲခါထုတ်ကိုနောက်ကျောမှာလွယ်ပိုးရင်ကကိုန်းသူတွေကိုပြက်ကနေထွေးပြီးတော့မေးလာတယ်ဆိုတော့အောင်တော်မင်းနောက်ကျော်ညောင်ချီရောက်ကိုကြော်ရင်တော့ဖုံးစိုးတော်ရှိရလေအဲ့ဒီကိုသွားမှာညာတင်စိုးနဲ့မပြောဘူးလားပြောတယ်လေနေကောင်မူးနေရလေအဲ့ဒါကြောင့်ဟုံးဖို့ဆိုတာငါထက်မရပေါ့ညောင်ချီရောက်ဟိုးမှာပဲဖုံးစိုးတော်ရှိရအဲ့ဒီကိုသွားမှာမလားဟုတ်ပါဟုတ်ပါဒိုးရွာနာကိုလာလာပြီးတော့နွားရီကျွဲရီကိုဝင်ဆွဲနေအကောင်ပြစ်ပါလားဒုက္ခခံလို့ကွာအဲ့ဒီကောင်မလာကြပါလေအရင်ကလာဆွဲနေအကောင်ကလည်းညောင်ချီရောက်ကပဲမလားအမေအဲ့ဒီအကောင်ကဆိုရအောင်လို့နှင်းကိုသူကလိမ့်စာပေးလို့လားကျွန်တော်တို့အားလုံးကဒိန်ပြောလိုက်တဲ့စကားကိုကြားရဝိုင်းပြီးရှိတယ်ဟုတ်တယ်ဒိန်ရဲ့အဲ့ဒီကောင်တွေကခီးဝဲတိတ်ပြီးတော့သွားနေကြတာဒီလိုနေရာမျိုးလို့တစ်ပင်ကြီးတွေမိုးထိုးပြီးတော့အမောင်ဖုံးနေကြတဲ့တောနယ်ကြီးမှလည်းသူတို့မနစ်သက်ကြတော့မနေဘူးတန်ငယ်တွေကိုင်းတော်ကျူတော်နဲ့ဖုံးစိုးတော်တွေမှာနေရာများတယ်ကျွန်တော်ပြောတော့ဒိန်ကဒီပကိုးရုံးမှနေပဲတဝိုင်းမှာအဲ့ဒီညောင်ချေရောက်ဖုံးစိုးတော်ဟာအကျဲဆုံးနဲ့လူသူအယောက်ပေါက်ကအနေဆုံးပဲ။နင်တို့ဟိုရောက်တော့တွေ့မှာပါအနေသိမ့်များရဲ့နော်။
ညောင်ကြည့်တော့တော်လို့တော်သူတောင်းသားတွေရာခေါ်ဆိုတဲ့နေရာကတော့အုံတုံမဲနောက်ကျော်ဖုံးစုတော်ကြီးရဲ့အစမှာညောင်မုတ်စိတ်ပင်ကြီးကိုအဆွဲပြုတ်ပြီးတော့ခေါ်ဆိုခြင်းဖြစ်ပါတယ်။အဲဒီညောင်ပင်ကြီးကလွတ်လပ်စွာနဲ့ဖုံးစုတော်နာမှာပေါက်နေဆိုတော့ជីထွားချင်တိုင်းជីထွားလို့သူ့ရဲ့ကွားဆောင်ကိုင်းနေရာဖြာကြနေတဲ့ညောင်မုတ်စိတ်ကြီးကခက်လန်းလန်းကနေတွေ့ရတယ်ဆိုရင် လူတိတ်ဦးကတော့မုတ်စိတ်ဖွားဖွားနဲ့ရှင်းနေရတဲ့အတွင်းမျိုးဆိုတော့လွယ်လွယ်ကူကူပဲတောသူတောင်းသားတွေကညောင်ချီတော့လို့ခေါ်ဖို့သတ်မှုတ်လိုက်တဲ့နေတူတယ်ဒီခီကိုတော့မထွက်ခင်မှာသစ်စင်ကြီးရဲ့နောက်ကိုတောခွေးတွေနဲ့လိုင်းလံရှာဖွေကြကြရကျွန်တော်အစာမကြီးဖြစ်နေတဲ့ညံကြရအခုဒီခီကိုထွက်တော့လေလမ်းခီမှာရောရှိခအတွက်စန်းစားလက်ဖက်ချငရုတ်တီကိုလွယ်ပိုးခဲ့ကြဖို့မှာကြားထားရပါဒါပေမဲ
ကျွန်တော်တို့ရဲ့အကူထွက်လာခဲ့တဲ့ခရီးစဉ်ကတက်ဆင်ရှိရာကိုသွားရောက်ပြစ်ခဲ့ရမယ်ဆိုရင်ရည်ရွယ်ချက်ကြောင့်လမ်းခီမာရောတနတ်တန်ကိုတစ်ချက်မှမပေးရလို့ပြထမ်းလိုက်တဲ့အမိန့်ကိုလည်းသူကသိပ်ပြီးတော့အစာမကြီးမကြီးနေမှုလမ်းတစ်လျှောက်လုံးမှာကျွန်တော်ကိုနှုတ်လန့်ထိုးပြန်နေဒီမှာဒီမှာပုံလေး ရှေ့ရလမ်းတိုင်ခဲရခက်စေသွားနေကြတော့နောက်ကလမ်းခေါ်ရဲဆိုတော့လမ်းကြည့်ရနေကျွန်တော်လမ်းခေါ်နေသူကညံကျဲရဲဆိုတော့ဘာရောကွာညံကျဲမင်းဘာပြောချင်လို့ရောဟိုလမ်းမှာတနက်တစ်ချက်မှမပြည့်ရအောင်ဆိုတကယ်ဆိုရင်လမ်းမှာဆင်းအုပ်တို့ပြောင်းအုပ်တို့နဲ့တွန်းရောဘာလို့ကြမလဲအဲ့လိုမျက်လုံးကလေးပေးကလက်ပေးကလက်နဲ့မရေတရေမေးတယ်ကျွန်တော်ကသူ့ထောင်နောကျင်နေရသူဆိုတော့ခက်ပြက်ပြက်ပဲအဖြစ
读书人们的言说说，那么些人哪趟里的都会听个八卦话，谁没事做呢？问别人。哎，你不追你追呢？这么那样落，因为从石库长满毛，长满绿苗了，对他看来呢？阿爸讲也谁没事做呢？问要不要来点石膏加肉？谁别阿爷多帮伢嘞？来拉米亚妈咪说嘞，对没有心里的帮内说肉，真肉啊，等哪多嘞说肉，会要偏偏嘞？好的，阿爷爷。只要在这个别表现没作用，等你来年来呀，妈喂！每个等那得吃泡的作用，好讲的呀，早段不要比早要薄。二哦，主人那只要在干别嘛哩，大张大的呀，那个。这老是讲话，都你们要买的也是咯，把这口嘛别么表那么。等那个生了蛋，找不一个高手来保险啊，少人的吧嘞。现在这个真的不会打理阿龙自然生呀，可爸爸的是毛来咋办没？不走路没有路，好歹是毛的呀个两边正业吧。早说啊嘞，可打完啦，那可没说啊个，咋个靠真皮吧嘞？没说的呀咯，多搞黑苗那药多，搞完就被奶奶咪靠嘞。咋路靠来没也做呢？阿靠看来呀咋个，咋咋呀呀呢？也是问得点数咯。俺也不必要进来呢，留守啥家不要奶奶咯，阿姑咯靠家了吧？找人家起身一站，磕磕开开上人家呀，人家把你问是啥子嘛咯？三只二姑傻傻巴巴追嘞，谁跟你有啥个？谁当铺生那么真的话，张公婆一只吧？三二姑只不要人家有了真的在哪里？都按我租给的时候来咋样呢？三叔来得的话没有啊？哎，没得意思，哪里学的啥子？奶奶不必要急的。牛嘟嘟对呢，拉伊做的路，吃了李伯家，吃一票蔬菜的得单独，帮上客先生是也说不美，对对下下姊妹容易改变的。真的过来闹嘛？来呀，那边没三五个上官不要，现在只等呢，为了保命，拢来着急一转嘛呗，一天搞呢。在北面及东边包括浙江省啊，都要打工农事业吧嘞。毛先生奶奶说的喏，娘吃了一笼蓬松多汁是有气色给咱们呢。当地的丈夫啊，两边哦对你呀那个人嘛，而且嘛是也蓬松多汁也滚边子呀，超长时间一直是你要对的。左边嘛眼睛呢，这个都边子里，就都接的包养你咋边哦，而且嘛。得给改变，就变几位个出差耍那百年的了吧？改变皮皮瑞亚，你二位嘛若是因为咋路，早东早上牛肉，偷偷尝尝暴露你的高个木的臭骨肉，好地的素那素，啥不要这样路，急忙弄来得变几位个就读这的。
Gong tay ma gấp bao nhiêu a bên nghe rượu cai bi rò, nấu biển xe nè. Quay ta ta ku ma sắc khen chai. Gong tay ma rò, galazi tên nhỏ nè a lu mò nô a. Tân nát điều a tên ca yên a, kén sao ni cha tên lu chân nô rù ga, sao bộ a duet chấp yêu đi. Chấp yêu cha rì sura ga lê, tui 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 mò bao. Wa ti da a duyên, sa nè lang a, ku la cha rì, sa lu kao mê a shu ti, jo lu tê tai a ja gu ta lê, jê nè jo sa ka bi yo, piu lai jo mê. Nhân dễ cố là cái ở ta cháu điều xem bây giờ cho thế này để ở chỗ nhà sa cô về anh này này chơi nhà ảo lô sa lô cao này chụp chân này xơ rồi ở cô chỉ ưu tiên nuôi à nhân dễ lít yêu cầu chăm mà vậy chăn đào vậy mấy mà lần nào liều ra vậy nhá thì lô số trắng bây giờ chạy mà về ồ nhân dễ lô chỉ zoom nhá chỉ mà là bị gió ở bên ta ảo lô nuôi à mà mỗi này mà bên này ở cha lại chờ rồi trông sẽ ở đây nhau chọn nhau chọn ngày nay đi hè, sáu tám sáu chín về khu vi thế này rồi là qua, hôm nay mà khu thế này bùm cao là, nên đi, nên nay mà đâu mới chào, à coi u tinh này áp vô lại cho, cái lại tên như hòa chào em chấp vô rồi, à chơi chơi nói sao làm mà vậy đi, mà bùm bán này à coi ý đấy, nên là cái nên bùm chơi đêm mà rồi, trong thời gian này bây giờ, cái đó chỉ suy ra siêu sinh này, à coi sao chả rồi, đó chỉ là anh đi cái gì rồi, cái đó chỉ chuyện mà chỉ là cái bên này à. Trong khai tàn xoay lù, lù nè yên nì bà, miên mà, xì lìa chà rè xù rò, ăn ổ bò yà miên tù yà rà bà. Xe bò lè gù mì nì bì rò, mì khô ngùi rì gù mù bò gù mò bì, mò tò lì tò, gái đò chì bà xì yù mì khô rì yà, luyên bà mà tòa chào tù yà rì ạ tùa, gái đò chì yù bà lù, tàn nà tì yù, bì khà lù xà ọ phà thà lì tì. Tòa nì yà lèn chàng mà rò, chà chà tì chì yà lè lè sà sà tì nè, tà chù nì yà rì mà, sù chàng chì rì gù bà dù yà bì rò, tà khà bọc ạ ạ nà nì gù bà xà rì. Tà nì yà lè mì chì rò, dù yà rà gà gà nò chì ạ dù ngù, vèn tòa yà lèn chàng chì tà nì yà dù yà tà nù, ạ rì lèn chàng bò mà rò, tù yì sè tò rò mìa mìa nè, ạ rì ạ thè u tù vèn tòa rì, sù chàng yì tà kù gù lè bà tà thèn xà xà nè dù yà bà rì. Mìa gùi nì yà dù xà chì rò, đi cái đó gì ở trên mà rồi, thế nên gì xí à, đi chăn lau bì. Ông mua sắt đan đi rồi, cái bên này bỏ mà xí rồi, đằng kia bên này này xuất đi cháu, lần cháu ngả lên lại cứ tự chân lùi xin lùi, lùi về mấy số anh lấy lì bát thau bì ở mà, quên lùi nhà mình bông xem nhau, lần cháu này mình đi mua về, cái bên ba nhà này rồi mà rồi, đồ cao lần cháu phong phong cái lưỡi cứ truy nhà bì rồi, lần lần sáu sáu chín nhà rồi cứ lấy truy mình nhà bì mà rồi, chân lùi ở quê. Sớt đàn ní giá rì nì à gà rò, chào đông chào kê, tinh ngọc tì thu thật đi ạ tùa, gái bèn nè chú bè, nhấp bèn xì rì gà rò, đủ sân lòng tất tăng lọc tà xì rì xù rò, bế chà khách chà yà rò mê xù rì, bế quên tất quê à gàu nè. Vân nà hoa gù rò ạ sớt tòa lọc chàm bì rò, lì gà lò phù nhà tùa khắp bì, bế mà bèn dì tà bèn bò mà rò á lò tà yào nì à yù chà yên à, lên thai lại đi. Nhì bì à nì bì nà xì lòng nhìn nì à, quá dòng gái mà, thai nì bộ tên đồ mà phía đề lên tức khu rõ, sau lâu chào bì à nè, tà gạo nì yè vân lãn chuẩn lãn nè, gái nò dì yò ạ bò dì à, nì à tì tì yò dù thà chà rì chân rù ô su, gái nò dì yè chì nì rì gò, ạ kè kè chì xù lì là tông tà bà rì. Nhà nì sao lên thèm mà rõ, sau lâu chào bì, ạ mong phong là rõ, tì yà gù tì yà sà gà mà bìu rò bè nè, nì lại chà rì. Đò dì xinh xinh xù rõ, ạ mong dù à, tì tì là nè ạ mẹ ai đã cả lấy bù lại, nhất sĩ ông mà chỉ cái đó rồi ra lấy, sẽ mà về chăm chăm gì à, tiếp chân đi vậy. Bà bố lô cô ấy cái là gì tên nhau à, tu khổ bị ở thế rồi là cái ấy sẽ cố, anh ấy nghe gì mò lại trả rồi, tuy là cả phụ nữ lại, nhà cái bình bình này mà nè, họ nói gì anh nói mà rồi, cha hiện tại này, cha trước tại này, cha này à đâu, chú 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 ở tại này làm nhiều sống chút đấy, để chú ở tại này. Ở bây giờ nín ní lạc gà nì trọc bò lạ rì xù rò, chân rù lèm xàn lù áo gù bèo chà mà tòa xì bù, á tên tì tì thang yà bà rì. Nhà tò rò lì nà tò, chà nì yà rì tàng ngù tò tò lì bà tò rào tì rì. Ở xà trò xà nì chà rì xù rò, ở vì xì rì gù, xà gòm chà bì tì nì, thà chà mù, gái nò dì ở trùn yà, hèn tàn mèn phì tàn, tà chân nà chà chà nì yà tì rì. Mì mà thù yì, xà gà mà bèo yì rò, đây sẽ nhìn tận nơi ở trên trà rô mà mấy cái này ít biểu đó ra ba mấy cái này lối số mà mấy ở trên bản lao trà đó mà nó mất tiêu phía cái này thì chỉ là cho ai ông chết anh lấy nhà mua hoa rồi làm gì ở quê ta rồi cô rồi lâu nô rồi
အပွဲသားတွေကကမိုးရှူရုံနဲ့အိပ်ပျော်နေကြခြင်းကနေထန့်ထိုင်ပြီးတော့လင်းစင်အောက်ကရန်တုံလောက်အောင်ကပ်ပြီးတော့ထွက်ပေါ်လာတဲ့ဇာဟင်းတန်စီတန်ကြောင့်အားလုံးဝရုံတုံးကားတွေဖြစ်လို့အချင်းနေကိုမနေထည့်ရင်ကအောက်မှာရောက်လို့နေတဲ့ဇာကြီးကလည်းမြင်သွားတဲ့ပုံပဲကျွန်တော်တို့ကကိုင်းဆောင်ထားကြတဲ့နှလုံးပြူတော့တစ်ပိန်အောင်တားကောင်ကြီးရှိရစီကိုလမ်းပြီးချိန်ရင်က လုံးကြုံရီမောင်းတိန်ခလုတ်ကိုရောရှေ့ကိုတွန်းပြီးရောပို့လိုက်တယ်လို့အောက်ကတားကောင်ကြီးကိုလည်းအလင်းစလိုရှာဖွေနေမိပြန်ပါတယ်တွေ့ပါပြီကျွန်တော်တို့ဘက်ကိုရှောက်ပြီးတော့နေရာယူထားတဲ့ပြင်းမပင်ကြီးအောက်မလက်မကမ်းမှာတော့ကိုင်းပင်တွေရဲ့အကြာရိုးတိုးရိပ်တိတ်ပြက်ကွင်းကတော့မတအောင်ကျွန်တော်တို့နေတူအပကောင်ဦးသိန်းလွင်ညံကျဲအားလို့မော်နဲ့တင်စိုးတို့ကကန်ဆောင်လို့ထားကြတဲ့တနတ်တိန်နဲ့အပိန်အ
ပြာမုတ်ဆိုတင်ရသူ့ရဲ့လက်ဆွဲတော်ဒူးလေးကြီးရဲ့လင်းညို့ကိုဆွဲတင်လို့မြားလန်းကြောင်းအတွင်မြားတန်ကိုသွင်းပြီးတော့အသက်အနေထားအစာရှာရကပြန်လာတဲ့ဟင်းမျိုးကြီးကနေလေကင်ရကျွန်တော်တို့ရှက်တဲ့နေရာကသူ့ရဲ့ဒူးစလောက်ရှိရဲ့မျက်ရည်ရှိရသားရသူ့ရဲ့ကိုယ်လုံးကိုတဝက်လောက်ပေါ်နေပြီးတော့ကျွန်တော်တို့ရှိရဲ့တပ်ပင်ကြီးထက်လင်းဘဝလူတွေကိုလမ်းမျောကြည့်ရင်ကတန်တော်ဖြစ်နေ
ကျောင်းကိုရောင်မှာအတိုင်းသာကျောက်ခမန်းလီလီတွေ့ရပါတယ်အကောင်ကတေးတေးမဟုတ်ဘူးခုနှစ်တောင်ရှစ်တောင်လောက်ရှိတယ်လို့ခန့်မှန်းရတယ်ပေါက်ကွဲတန်ကြီးတွေရဟင်းထွက်လို့လင်းပင်တုံခါသွားရတဲ့နေ့ကိုင်းပင်မြက်ပင်ရှိတဲ့ကြားရဟင်းကောင်ကြီးရမြောက်ကနေဆေးပီလော့အချက်ကိုခုံတက်ပြီးတော့အောက်ကိုပြန်ကြတော့မြေပြင်ပေါ်မှာကျွန်းချိုးပြီးတော့တပတ်လေနေပါတယ်ဒီအဖြစ်ကိုတွေ့မြင်သွားတော့ နောက်တဲ့တကောင်ကကိုင်းစီနာရဲ့အစာကိုချလို့အပေါ်ကိုမော့ကြည့်ရင်ကမန်ပီဟင်းဟောက်လို့ကိုင်းတော်ကြီးရဲ့ဝင်လန်းတွေကိုဖျက်တယ်။ဘာကောင်ဦးသိန်းလွင်နဲ့ညံကျေတို့လက်ကကိုင်းဆောင်ထားကြတဲ့တနတ်တရာတောင်ဝင်ပိုင်းကိုအတိအကျပဲထမ်းဆောင်လိုက်တယ်။ကြားကြီးရဲ့လေတိုင်လက်ပြင်းနဲ့ကိုလုံးကြီးကိုထိသွားတဲ့ပုံပဲလေးငါးပတ်လောက်မြေပြင်ပေါ်မှာလူးလိမ့်ရင်ကကိုင်းတော်ကြီးအတွင်တိုးဝင
ကိုကောက်ဖက်ကိုက်ခဲခြင်းကနေတရည်တရိုင်နဲ့ထပြီးတယ်။တရည်လေးညို့ကိုလွတ်လိုက်တဲ့အတန်နဲ့အတူရှေ့လက်နှစ်ဖက်ကချုံမီလို့မြားတန်ကကြောမှာအဆုံးထိတိုင်းတာဝန်ကြည့်တော့ပါပြီ။ဘေးတိုက်ပြစ်လင်ရာတင်းမြေဆောင်ပိုင်းစီကိုကိုက်ခင်းရာအသက်ပြောက်သွားတယ်။နောက်တဲ့ဟင်းမျိုးနှစ်ကောင်ကိုကိုင်းပင်မြက်ပင်ကျူးပင်နေကြရာရှေ့ကနေရှေ့ကနေဖြတ်ပြီးပြေးသွားတော့တွေ့ရပြန်ပါတယ်။ ပြေကွေးမတောင်းဆိုတော့တယောက်မှလိုက်လံပြီးမပြစ်ကြတော့ဘဲနဲ့လှလှလိုက်တယ်။ဖုံးဆူတော်ကြီးကရမ်းနဲ့သွေးနဲ့နေတဲ့အတူငြိမ်သက်သွားတယ်။အဖွဲသားတွေအားလုံးကတော့တနက်တေကိုအရေးရှိမယ်ဆိုရင်အသင်ပြစ်နိုင်ဖို့အစံသင်ချိန်ရွယ်လိုက်ကြရင်ကကျူတော်နဲ့ကိုင်းတော်ကြီးကိုဝိုင်းပတ်လို့တန်ရာရတားကောင်တွေကိုရှာတယ်။ဒုံမြေကြီးရဲ့မျိုးစုံတို့နဲ့ချုံနဲ့အတွင်းကိုလည်းချောင်းလံပြစ်ပေါက်ထု
ဒါကြောင့်ဒီအပောက်ကွဲတန်နေတဲ့အတူကျွန်တော်ဝိုင်းပြီးတော့ကိစ္စတုံးလိုက်ရတယ်။ဈာကြီးတုံးကောင်နဲ့စက်တဲ့ကြီးတကောင်တို့တေးပွဲဝင်ကြတဲ့ပုံတွေကိုလည်းအော်ထိတ်လန့်စွာနဲ့ငင်းငင်းငူငူကြည့်နေမိကြတဲ့အခါမှာတော့လေးညွန်ဝါနဲ့လေးလွတ်လိုက်တဲ့အတန်နဲ့အရှိန်ဟုန်ပြင်းစွာနဲ့ပြေးထွက်လာတဲ့မြားတန်တစ်ချောင်းကမန်ဖီပြီးတော့ဈန်လုံးလုံးနေတဲ့တားကောင်ကြီးရဲ့မျက်လုံးန
中路里的多只螃蟹肉也一等你一边，今个等得三三路啊，六一路得多得到龙王人等你嘞。因为有带上那里绿色的里伊瑞亚、奥吉亚，每号长马吉波一天都会再看你下吧。而那朵每号长马吉亚，看来你的才不比我大呀，你的呀。都要奥吉扎耶波瑞干多吉亚嘛。当马吉波啊，司机呢，真的如一只狗肉，水果蔬菜的菜片看他的路，农业一的路，都要眼看的嘛，俺也没需要这样，马亚少年谁也拦路，追米线啊，阿爹呢，离一个大哥手段人，碰手多只有六十几人呢，路大木手孤腰大，西边哦，进来咋办呢？咱东港呢，只得只靠那个肉，路过屋，门内再一桌，第一个夸人。五高一帮位，是闹热闹的，帮他，这是悄悄那个，哎呀，有路的保证的，庙会他家的，这一年在镇守阿路，某个垃圾单有路，路爱草药个，后面木一推门的，原本的大的山门门，这样经过来人培养难受的人，阿估计有对路的，完大比的中看的木古罗，只弄的阿爸讲的话，叔叔三三几年，阿买上来打吧。龙安的阿娘了喏，你的肉片呢？照片来呀来查呗。到你过来，一时时拿住呀，给来呀哩。阿姑了老板内容嘛，只看老出来呀，是真真好瓜。阿里老苏拿的都阿姑子乌丁路也生那里呀，山东比阿面木瑞早，比地微偏内木阿些个几年前啊，真好几那的。阿姑乌丁路呀，也查微偏的打工的也乌工。第一，人呢，包你有肉的不人呢，是老庙为天哪家的六爱草药这个肉，恁路阿爷学没有算呢，都要真是单盆难受人啊，都要来水肉，是懂得的嘛，得到温泉沙的那个，娘来干的手干妙点人，碰熟多只有弄上来帮啊，都大呀肉没去，都要都要大人呢，最暖有没有都看不要妙呗，这个特别要要都要大人都看不要没算呢。如果闹得这个变老没黑，阿里路二黑走完一样，是看是样子哟。屋顶来把嘞，阿边可以干扰，免得搬烂砖嘞，送得来把罗嘞。不得面神，阿古不得面古，是阿礼貌是打岔嘞。古没人没古人说嘞，我只有古真实比个阿皮把神。怎么会成那个呢？真实比你耶，生人高面古阿比你耶，做技术真卖神。